အလုံးမင်္ဂလာပါကျွန်တော်ဒီနေ့ဂရိပိတရတဲ့အတိုင်းပေါ့နော်ဆယ်လပိုင်းမှာခொညက်သားသမီးတွေရည်ရည်ပြုလုပ်ဖို့အတွက်ကျွန်တော်ပြောပြပေးခြင်းမယ်ကျွန်တော်ဖမအူဆုံးကျွန်တော်တို့ရဲ့တနင်္ဂနွေသားသမီးတွေပြုလုပ်ရမယ့်ရည်ရည်တနင်္လာအင်္ဂါဘုဒ္ဓဟူကျတာပြီတောက်ကြဆင်းနေခொညက်သားသမီးတွေဆယ်လပိုင်းမှာအကက်ကဲကြုံတွေ့လာတဲ့အခါအဆင်မပြေဘူးတွေ့လာတဲ့အခါမှာပြုလုပ်ရမယ့်ယတရားလေးတွေပြောပြပေးချင်ပါတယ်။အဲ့တော့ဒီယတရားဟာကြိုတင်ပြီးပြုလုပ်မယ်ဆိုလဲပြုလုပ်လို့ရပါတယ်။တကယ်လို့ကိုယ်အခက်ခဲတစ်ခုခုရှိလာမှပြုလုပ်ချင်တယ်ဆိုရင်လဲပြုလုပ်လို့ရပါတယ်။မိမိတို့ကြိုက်တဲ့တက်ကပြုလုပ်လို့ရပါတယ်။ဘာမှအောင်ဆုံးတနင်္ဂနွေသားသမီးတွေအတွက်အရင်ဆုံးပြောကြားပေးချင်ပါတယ်။ဆယ်လပိုင်းမှာတနင်္ဂနွေသားသမီးတွေအတွက်ကံကောင်းစေမယ့်ယတရားကိုဖော်ပြပေးရမယ်ဆိုလို့ရှိရင်ကျွန်တော်အိမ်မှာရှိတဲ့ဆန်နုစီဘူးသုံးလုံးကိုပကံပြရဲကိုထည့်ပါပြီးွားတတိ5မျိုးအိုက်ဆန်ပေါ်မှာတင်ပြီးတော့ကိုယ့်အိမ်ပြမှာပဲလှူဒန်းပေးပါကျွန်တော်ပြန်ပြောပေးပါမယ်တနင်္ဂနွေသားသမီးတွေကကိုယ့်အိမ်မှာရှိနေတဲ့ဆန်လူစီဘူး3လုံးကိုပကံကျွေပကံပြရဲထည့်ပါပြီးတတိ5မျိုးကိုအဲ့ဒီဆန်ပေါ်မှာတင်ပြီးတော့မျက်စောပြားကိုလှူဒန်းပေးရမှာဖြစ်ပါတယ်ဒါကိုယ့်ရဲ့အခက်အခဲတစ်ခုခုကြုံတွေ့လာတဲ့အခါမှာလည်းပြုလုပ်လို့ရတယ်ကြိုတင်ပြီးပြုလုပ်မယ်ဆိုရင်လည်းပြုလုပ်လို့ရပါတယ်မိတိရက်မိတိအချိန်မဆိုပြုလုပ်မယ်ဆိုရင်ပြုလုပ်လို့ရပါတယ်တနင်္ဂနွေသားသမီးတွေဆယ်လပိုင်းမှာဟိုကိုယ့်အတွက်ကံညံ့တာပဲဖြစ်ဖြစ်တခုခုအဆင်မပြေတာရှိတာပဲဖြစ်ဖြစ်ပြုလုပ်ချင်မယ်ဆိုရင်လည်းပြုလုပ်လို့ရတယ်ကြိုတင်ပြီးပြုလုပ်မယ်ဆိုရင်လည်းပြုလုပ်လို့ရပါတယ်အဓိကကတော့တနင်္လာသားသမီးတွေကဖျားရွှေတင်ကန်းကတ်အမှာဖြစ်ပါတယ်အဲ့တော့တနင်္လာသားသမီးတွေကံထောက်ပံ့ကောင်းနေရရှိစေဖို့အတွက်ကိုယ့်အတွက်အခက်အခဲတွေကြုံတွေ့လာမှာဖျားရွှေတင်ကန်းကတ်ပေးပါဒါမှမဟုတ်ဆိုရင်တော့လျှောက်တော့မူပြအောင်ကျွန်တော်လိမ္မော်ကြီးကတ်လူပြီးတော့လိုရာစုတောင်းမယ်ဆိုရင်လည်းတောင်းလို့ရပါတယ်။လျှောက်တော်မူဖျားပါသွားပြီးတော့လိမ္မော်ကြီးလှူပြီးတော့လိုရာစုတောင်းမယ်ဆိုရင်လည်းတနင်္လာသားသမီးတွေပြုလုပ်လို့ရပါတယ်။အလုံးမလောက်ခတ်တယ်ဆိုရင်တော့ဖျားရွှေတင်ကန်းကတ်မယ်ဆိုရင်လည်းကတ်လို့ရပါတယ်။ဆဲလာပိုင်းမှာကိုကံကောင်းခြင်းနဲ့အဲဒါမှမဟုတ်လို့ရှိရင်ကတ်ထောက်ပတ်ရခြင်းနဲ့ဆိုရင်ပြုလုပ်မယ်ဆိုရင်ပြုလုပ်လို့ရပါတယ်။အင်္ဂါသားသမီးတွေကတော့အင်္ဂါနန်ဒေါက်ဖြစ်တဲ့ကျွန်တော်တို့အရှိတောင်ရက်အင်္ဂါနန်ဒေါက်နော်ဇေဒီတွေမှာရှိပါတယ်။အင်္ဂါနန်ဒေါက်သွားပြီးတော့ကျွန်တော်တို့ရေဆက်တစ်ခွက်ရက်ဆက်တစ်ခုလှူဒန်းပေးရမှာဖြစ်ပါတယ်အဲ့တော့အင်္ဂါသားသမီးတွေအခက်အခဲတစ်ခုခုကြုံတွေ့လာတာပဲဖြစ်ဖြစ်ကြိုတင်ပြီးတော့ယတရားပြုလုပ်ချင်တာပဲဖြစ်ဖြစ်ဒီယတရားကိုပြုလုပ်ပေးပါမိမိတို့ရဲ့အင်္ဂါနန်ဒေါက်ဖြစ်တဲ့အရှိတောင်ရက်မှာရေဆက်တစ်ခွက်ရက်ဆက်တစ်ခုလှူဒန်းပေးပါဒါဆိုရင်ကိုယ့်အတွက်ကံထောက်ပံ့ကောင်းတွေရရှိစေပါတယ်ဘောတဟူသားသမီးရာဟုသားသမီးတွေလာမယ့်ဆယ်လပိုင်းမှာကံထောက်ပံ့ကောင်းတွေရရှိစေဖို့အတွက်ကိုယ့်အခက်အခဲတစ်ခုခုရှိတယ်ဆိုလို့ရှိရင်အခက်အခဲတွေပြေပျောက်စေဖို့အတွက်ယတရားပြုလုပ်ရှင်တယ်ဆိုရင်တော့ရှင်ဒေဝရီကိုရောမြတ်ကိုပဲပြုတ်ထမင်းလှူဒန်းပေးရမှာဖြစ်ပါတယ်အဲ့တော့ရှင်ဒေဝရီကိုရောမြတ်ကိုကိုယ့်အိမ်မှာရုပ်ထုမရှိဘူးဆိုလို့ရှင်ကိုယ့်ရဲ့စိတ်ထဲကနေမှန်းပြီးတော့ညှော်မှန်းပြီးတော့လှူမယ်ဆိုလှူလို့ရပါတယ်အဲ့တော့ကြိုတင်ပြီးပြုလုပ်မယ်ဆိုလည်းရပါတယ်ကိုယ့်အခုလက်ရှိမှာကိုယ့်ရဲ့အခက်အခဲတစ်ခုခုရှိနေတယ်ဆိုရင်လည်းပြုလုပ်မယ်ဆိုရင်လည်းပြုလုပ်လို့ရပါတယ်ကြာပေးသားသမီးတွေကတော့အုံဒီတစ်လုံးအုံဒီစိမ့်တစ်လုံးကိုအရင်တွန်လိုက်ပါအဲ့ဒီအုံဒီထဲကိုစားပြည့်ထည့်ပြီးတော့ထီးအဖြူရောင်တက်လက်ဆိုက်ပြီးတော့ညောင်မင်းရုပ်ကစုံနဲ့မင်းကိုတော့လှူပေးရမှာဖြစ်ပါတယ်အုံဒီစိမ့်ကိုရေရင်တွန်လိုက်အုံဒီစိမ့်ကိုထိတ်ဖြတ်လိုက်ပေါ့နော်ကျွန်တော်ကမ်းခြေမှာအုံရီတောက်လို့ပဲပြီးအဲ့ဒီကအုံရီတွေကိုတွန်လိုက်တွန်လိုက်ဆိုတော့ကိုတောက်ချင်တဲ့တောက်လို့ရတယ်ဗျာတွန်ချင်တဲ့တွန်လို့ရတယ်ပြီးအဲ့အုံဒီထဲကိုစားပြည့်တိတ်ထဲမယ်ပြီးရင်အဲ့ဒီအပေါက်ထဲကိုကျွန်တော်တို့ထီးအဖြူရောင်တက်လက်ဆိုက်ပြီးတော့ရောင်မင်းညောင်မင်းရုပ်ကစုံနဲ့မင်းကြီးကိုသွားပြီးတော့တူတက်မယ်ဆိုရင်ကိုယ့်ရဲ့ကံထောက်ပံ့ကောင်းနေရရှိစေပါတယ်တောက်ကြသားသမီးတွေကတော့ကျွန်တော်ကြက်ဥပြုတ်6လုံးကိုညနေဘက်မှာခွေးစာကျွေးပြရမှာဖြစ်ပါတယ်အဲ့တော့တောက်ကြသားသမီးတွေကံထောက်ပံ့ကောင်းနေရချင်တာပဲဖြစ်ဖြစ်တောက်ကြသားသမီးတွေအတွက်အခက်အခဲတစ်ခုခုဖြစ်နေတာပဲဖြစ်ဖြစ်ဆိုလို့ရှိရင်အနီးနားမှာရှိတဲ့ကြက်ဥ6လုံးဝယ်ပြီးတော့ပြုတ်ပြီးတော့ညနေပိုင်းမှာခွေးတွေကိုကျွန်တော်အစာကျွေးခြင်းအဖြစ်ကိုယ့်အတွက်ကံထောက်ပံ့ကောင်းနေရရှိစေပါတယ်။စနေသားသမီးတွေကတော့ကျွန်တော်တို့အตาအိုးထဲကိုကျွန်တော်စံထည့်ရမှာဖြစ်ပါတယ်။ပြီးတော့တခုံ9လက်အဲ့ဒီအိုးထဲကိုစိုက်ပေးပါ။ပြီးရင်အိမ်ဖျားမှာပဲလှူဒန်းပေးပါ။အဲ့တော့စနေသားသမီးတွေအတွက်ဆိုလို့ရှိရင်အตาအိုးထဲကိုစံထည့်ပါ။ပြီးရင်အဲ့ဒီအตาအိုးကိုကျွန်တော်တခုံ9လက်ဆိုင်ပြီးတော့ကိုယ့်အိမ်ပြမှာပဲလှူဒန်းပေးပါဒါဆိုကိုယ့်အတွက်ကံထောက်ပံ့ကောင်းနေရရှိစေမှာဖြစ်ပါတယ်အခုကျွန်တော်ပြောပြပေးတဲ့ရတရားတော့ဆဲလာပိုင်းမှာမိတ်ဆွေတို့အခက်အခဲဖြစ်လာတာပဲဖြစ်ဖြစ်မိတ်ဆွေတို့အတွက်ပြုလုပ်မယ်ဆိုရင်လည်းပြုလုပ်လို့ရပါတယ်ဒါမှမဟုတ်လို့ကြိုတင်ပြီးတော့ပြုလုပ်မယ်ဆိုရင်လည်းပြုလုပ်လို့ရပါတယ်ဒီရတရားဟာအိမ်တော်ကြီးအဆင်မပြေတဲ့လူတွေငွေကြေးအဆင်မပြေနေတဲ့လူတွေပြီးရင်တခြားစီးပွားရေးလူမှုရေးအခြေအိမ်တော်ကြီးအဆင်မပြေတဲ့လူတွေအကုန်လုံးပြုလုပ်လို့ရပါတယ်အဲ့တော့ကျွန်တော်အစအဆုံးတစ်ခေါက်ပြန်ပြောပေးပါမယ်နော်အဲ့တော့တနင်္ဂနွေသားသမီးတွေစံနှုတ်စီဘူး3လုံးကိုပကံထဲကိုထည့်ပါပြီးရင်ကျွန်တော်တို့အဲ့စံပေါ်မှာတတိ5မျိုးတင်ပြီးတော့အိမ်ဖျားမှာလှူဒန်းပေးရမှာဖြစ်ပါတယ်
တနေ့လာသားသမီးကတော့ဖရာရွှေတင်ကန်ကတ်တာမျိုးဒါမှမဟုတ်လို့ရှိရင်လျှောင်းတော်မူဖရာသွားပြီးတော့လိမ္မော်ကြီးလှူတန်းပြီးတော့ကိုလိုရာစုကိုတောင်းတာမျိုးပြုလုပ်ออกมาဖြစ်ပါတယ်။အင်္ဂါသားသမီးတွေကတော့ကိုယ့်ရဲ့မွေးနေ့နဲ့တောင်းမှာရေဆက်တစ်ခွက်ရက်ဆက်တစ်ခုနော်လှူတန်းပြီးတော့ကိုလိုရာစုကိုတောင်းမယ်ဆိုတောင်းလို့ရပါတယ်။ဆယ်လပိုင်းအတွက်ဖြစ်ပါတယ်။ဘဒူးသားသမီးရာဟုသားသမီးတွေကတော့ကျွန်တော်တို့ရှင်သေးပရိကိုတော်မြတ်ကိုကျွန်တော်တို့မြောင်းမှန်းပြီးတော့ရည်စူးပြီးတော့ပေါ့နော်ပဲပြုတ်ထမင်းလှူတန်းပေးရမှာဖြစ်ပါတယ်။ကြရပိသားသမီးတွေကအုံဒီစိတ်တလုံးကိုထိတ်လန့်ပါပြီးရင်အုံရည်ကိုတွန်းပါပြီးအုံဒီကျဲကိုစားထဲပါပြီးရင်အဲအုံဒီပေါ်နေစဉ်ထီးအဖြူရောင်တက်လက်ဆက်ပြီးတော့ညောင်မင်းရုပ်ကစိုးနဲ့မင်းကြီးကိုသွားထုတ်ပေးရမှာဖြစ်ပါတယ်။တောက်ကြသားသမီးတွေကတော့ကျွန်တော်ကြဲဥပြုတ်6လုံးကိုညနေဘက်မှာခွေးစာကျွေးရမှာဖြစ်ပါတယ်။စနေသားသမီးတွေကတော့အตาအိုးထဲကိုစံထည့်ပြီးတော့တခုံ9လက်ကိုယ့်ရဲ့အိမ်ရမှာပဲလှူဒန်းပေးမယ်ဆိုလှူဒန်းလို့ရပါတယ်။အားလုံးပဲကိုကြီးကျမ်းမာခြင်းစိတ်ချမ်းသာခြင်းနဲ့ပြည့်စုံပါစေ။ကျွန်တော်ဒီအစံအပြည့်ထည့်ရမှာပါခင်ဗျာ။ဆန်အပြည့်ထည့်ရမှာပါအตาအိုးတဲ့ကိုဆန်အပြည့်ထည့်ရမှာဖြစ်ပါတယ်အားလုံးပဲကျွန်တော်တို့ကိုကြီးကျမ်းမာခြင်းစိတ်ချမ်းသာခြင်းနဲ့ပြည့်စုံကြပါစေကောင်းသောညချမ်းလေးပါခင်ဗျာ